ပြင်ထွက်သွားတာပေါ့နော်ငါပြင်သွားလိုက်အောင်မဆိုထွက်သွားလိုက်တယ်ထွက်လဲထွက်လဲထွက်သွားပြီးရောအဲ့မှာအဲ့ထွက်သွားတဲ့အချိန်မှာပဲအဲ့သူ့မှာလမ်းလမ်းထိတ်မှာတွေ့တယ်ဝင်းချိုနဲ့ဝင်းချိုကလမ်းနဲ့အဝင်း तू ကအထွက်တလူတွေ့တွေ့တဲ့ဥစ္စာကိုဝင်းချိုတွေ့တဲ့ဥစ္စာကို तू အဲ့မှာပြဿနာရှာမယ်ဆိုအဲ့မှာရှာလို့ရတာပေါ့နော်မရှာဘဲနဲ့ तू မပါတော့ဘူးဆိုဖေးရထွက်သွားတယ်အပြင်ဝင်းချိုကလည်းခေါ်လာပြီးတော့ရဲကိုခေါ်လာပြီးတော့မနော်ဝင်းလာတယ်အဲ့လမ်းဝင်းလာတော့ဖေးကိုလည်းတွေ့တယ်ဒီမှာကြော်မအောင်လို့ပြောလိုက်ပြောရပြောရဲကလက်နောက်ကနေပြီးတော့မင်းလာကြော်မအောင်ဆိုလက်ထိတ်တစ်ဖက်ခတ်လိုက်တော့ဖေးကငါဘာပြစ်မှမလုပ်ထားဘူးပေါ့နော်ငါ့ကိုဘာလို့ဖမ်းတာလဲဆိုပြောလိုက်တာပြောလေပြောလေပြောလေပြောအဲ့မှာပြောလေပြောပြောရမလားဆိုရဲအရင်ဆုံးထိုးလိုက်တာပေါ့တစ်ချက်ထိုးလိုက်တော့ဒီနားမှာစရုပ်တော့မှချုပ်လိုက်ရတာတွေ့ရပေါ့လေးချက်ချုပ်လိုက်ရအာတွေ့တယ်အရင်ဆုံးထိုးလိုက်တဲ့အချိန်မှာဒီလိုလဲဝါတာပေါ့ရဲထိုးလိုက်တော့ပလက်လန်လဲဝါလဲဝါတဲ့ဥစ္စာကိုဝင်းချိုကဝင်ပြီးတော့တစ်ချက်ဆင့်ကန်တာပေါ့နော်ရင်ဘက်ကိုတစ်ချက်ဒီနားကိုတစ်ချက်နှစ်ချက်ဆင့်ကန်တစ်ချက်ဆင့်ကန်ပြီးတော့သူတို့ဆွဲထုတ်လိုက်တယ်ပေါ့နော်ဆွဲထုတ်ပြီးတော့ခေါင်းကိုင်ကြီးလိုက်တယ်ခေါင်းကသွေးထွက်နေလားလို့မေးတယ်ပေါ့နော်သွေးမထွက်ဘူးလဲဆိုတော့ဝင်းချိုကပြန်ပြီးတွန်းချလိုက်တာပေါ့ကျမဖေတွန်းချလိုက်တော့နှစ်ခါလဲဝါတယ်နှစ်ခါလဲဝါပြီးတော့သူတို့ရုံးကိုစိုက်ကားနဲ့ခေါ်တင်သွားတယ်ပေါ့နော်ဆရာဝန်ကဆေးုံတင်ရတော့မယ်ပေါ့နော်ရန်ကုန်ဆေးုံကိုတင်ရမယ်ရန်ကုန်ဆေးုံကိုမတင်ရမယ်လို့ပြောလိုက်တော့အာကျွန်တော်တို့အိမ်ကိုဖုံးပြန်ဆက်တာပေါ့နော်အောက်ဆင်းဝါးဖုံးပြန်ဆက်တဲ့ဖုံးပြန်ဆက်ပြီးတော့ပြန်လဲတက်လဲတက်လဲတက်ပေါ့ဖိဆုံးဝါးဆိုတာမသိရဘူးကိုရက်နေ့မနက်6:45မှာဆုံးတာပေါ့နော်အဲ့ဒီဥစ္စာကိုစကမ်းမူကရေးထားတာကကိုရက်နေ့မနက်9:00မှာဆုံးပြီး9:00မှာတည်ဆုံးရောက်ရှိလာဖူးရောင်တိုင်ရနဲ့တည်ဆုံးရောက်ရှိလာခြင်းဆိုပြီးရေးထားပါတယ်သူကုမ္ပဏီဥဒိစာနေပြီးတော့ငွေထုတ်ချင်းပြန်တော့လေတေက9000လုံးချိမယ်လို့ပြောပြန်တော့လေဒေသမားတွေမှာဝမ်းသာမလားလို့တခါလှုပ်ပြန်တော့လေမဝမ်းသာပြန်အောင်ဆက်ပိုင်ရှင်များအတင်းနဲ့ရင်းနှီးတဲ့လူတို့ဒါလေသူတို့ကဦးစားပေးပြီးတော့ထုတ်ပေးမယ်လို့ဒီလိုပြောကြတယ်အဲ့တော့ဒုလေသမားတွေမှာဟိုအခုချိန်မှာတော့အတော်သေးဟောရောက်နေတဲ့အချိန်မျိုးကြီးရောက်နေပါတော့ဟိုဥဒိစာလည်းပြောမှဆိုတော့တေက9000လုံးထုတ်ချိပေးမယ်လို့ပြောပြန်မိမယ်လို့သူကဆက်ပန့်ရှင်မအတင်းရနေတော့သူကပထမအုံဆုံးသူကစစ်စေးမှာကြီးရရခါထောက်ခံချက်ပေးရမယ်။မြေစင်းထောက်ခံချက်ပေးရမယ်။ကုံတွေကြီးထောက်ခံချက်ပေးရမယ်။ဆက်ပြိုးကြီးထောက်ခံချက်ပေးရမယ်။ဒီလေးဦးထောက်ခံချက်ပေးပြီးတဲ့အပြင်တော့မှပဲဆက်ပန့်ရှင်မအတင်းရနေခါစစ်စေးမယ်။စစ်စေးပြီးတော့ဒီလေသမားကိုထုတ်ပေးတဲ့နေဆိုရင်ထုတ်ပေးမယ်။ဒီလေသမားကိုမထုတ်ပေးတဲ့ရင်ပယ်ချမယ်။ပယ်ချခါနဲ့လေသမားကကျွန်တော်တော့မရဘူးခုလေသမားတော့ရတယ်လို့သွားတိုင်မယ်ဆိုရင်တရားဥပဒေကအရေးယူဆောင်ရွက်ခြင်းပြုလုပ်မပေးဘူးဆိုတာကိုလေတို့ဒီဘုံမှာပြောတော့တွေ့လေသမားတွေမှာဘယ်လိုခေါ်မလဲဆိုတော့ဟိုမျောတာမျောနေရတယ်ဘာမှဖြစ်မလာဘူးပေါ့နော်အဲ့လိုဟိုကြီးအခက်ခဲကြီးကြာရောက်နေရပါဘူးစေကန်းနေပြီးတော့ဒီတို့တို့တကွေးရှိလားမရှိလားတန်တရားရှိတဲ့အဆင့်လားအဆင့်၁လားအဆင့်၂လားအဆင့်၃လားဒါတွေမှာဟိုတောတွေမှာကြာတော့လေဟိုထောက်တိုင်းရန်ကုန်တွေရှိတယ်ဒါတွေရန်ကုန်ဆိုတော့တုံတန်ကိုဒီကိုမလားမတို့စိတ်ခင်မှာဘာဖြစ်လို့မလာလာလဲတော့မသိဘူးပေါ့နော်ဒီမှာကျမ်းမာရေးဌာနလည်းရှိတယ်ဒီအပြင်ဒီဆရာဝန်တွေကုနေတဲ့စေကန်းလည်းရှိတယ်ဒါပေမဲ့မလာနိုင်လို့လားဒါပေမဲ့တခုခုတို့မှအခက်ခဲရှိလို့လားတော့မသိပါဘူးမလာခဲလို့မလာကြလို့ရှိလို့ရှင်ဒီကိုအစ်စ်နှစ်အစ်စ်သုံးလာမှရောက်တယ်ဆိုလို့ရှင်တော့အဲ့ကလေးကတော့ဖေးုံပို့ရတာများတယ်ကိုယ့်ကကိုယ်ပဲပတ်ဆံပေးပြီးပို့ရတာလိုအပ်တဲ့ဟာမှန်တယ်များကိုယ့်ဘက်ကိုယ်ပဲအကုန်ဝင်ရတာမတတ်နိုင်တဲ့ကလေးဆိုတာတော့ဘယ်လိုပြောမလဲဆိုတော့ဆေးုံသွားမယ်ဆိုတာတော့ဒီလိုပဲရှာကြံပြီးတော့သွားလိုက်ကြတာပဲပေါ့နော်နောက်မှနောက်ဆက်ကြည့်ရှင်ကြတာပေါ့ဆေးုံသွားမယ်ဆိုတော့ပတ်ဆံရှာပြီးတော့ကိုယ့်ပတ်ဆံနဲ့ကိုယ်သွားရတာပတ်ဆံမကြည့်ရင်သိတာပေါ့